မင်္ဂလာပါရှင် AR ရဲ့တန်လွင်စီစဉ်ကနေကြိုဆိုပါရစေ။အခုနားဆင်ရမှာကတော့ပြည်သူစစ်သားရင်သွင်းစကားအစီအစဉ်ဖြစ်ပါတယ်။ကျမကတော့ခွာညူပါ။ဒီတစ်ပတ်မှာတော့လေတက်စီဒီယန်တက်ချက်ကြီးမာဝီကပဲပါဝင်ပြောပြပေးသွားမှာဖြစ်ပါတယ်။စီဒီယန်တက်ချက်ကြီးမာဝီအနေနဲ့2021ခုနှစ်ဧပြီလ10ရက်နေ့မှာလီတက်ကနေစီဒီယန်ပြုလုပ်ခဲ့ပါတယ်။လီတက်မှာတော့ကစီဒီယန်တက်ချက်ကြီးမာဝီအနေနဲ့လက်နက်ကြီးလက်နက်ငယ်နဲ့လေရင်ဘုံသီးတွေထိန်းသိမ်းတာတက်စင်တာတွေအပြင်လေရင်အကဲကြည့်တာတွေကို6နှစ်လောက်လှုပ်ဆောင်ခဲ့ရသူဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါကိုမောင်ဝီရှင်။ဟုတ်ကဲ့မင်္ဂလာပါမကွာညိုရေ။ဟုတ်ကဲ့ဒီပြီးခဲ့တဲ့တပတ်တုန်းကပေါ့နော်ဒါကိုမောင်ဝီအနေနဲ့အနာသိန်းစစ်ကောင်စီလေတပ်ဖွဲ့စည်းပုံတွေလေတပ်ကအသုံးပြုနေတဲ့ဒီတိုက်ခိုက်ရေးလေရင်တွေနဲ့ရဟတ်ရင်တွေဘုံမျိုးစားတွေနဲ့ဒီအမိတ်ပေးပြင်ဆင်မှုတွေအကြောင်းကိုပြောပြသွားတယ်။အာဒီတစ်ပတ်မှာတော့ဒီဘဲဒေတာတွေမှာဆိုရင်ပေါ့နော်ဘဲချီဆိုင်အာလေတပ်စခန်းကနေပြီးတော့အများဆုံးသွားပြီးဘုံကျဲလဲဘုံကျဲပြီးတာနဲ့ပေါ့နော်ဒီချက်ချင်းအခြေဆိုင်စခန်းကိုပြန်လာနောက်ပြီးတော့ဒီဘုံကျဲနေစင်ပေါ့နော်မြေပြင်ကအခြေအနေတွေကိုရောဘလောက်ထိအာကွက်ကွက်ပြားပြားမြင်ရလဲဒါတွေနဲ့ပတ်သက်ပြီးပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ခင်ဗျဟိုဘဲဒေတာတွေကိုဘဲအရှိဆိုင်လေတက်စကန်တွေကအများဆုံးဘုံကျဲတယ်လဲဆိုတာကတော့ဒီပြောရတာကတော့နည်းနည်းခက်တယ်ပေါ့နော်ဒါကဒီစစ်တပ်ရဲ့စစ်စင်ရေးလိုအပ်ချက်ပေါ်မူတည်မယ်လို့ထင်ပါတယ်ဒီဘဲဒေတာဘဲအရှိဆိုင်စကန်ကအဓိကကျဲတယ်လဲဆိုတာကတော့ဒီကျွန်တော်ကစီဂျန်စစ်သားတစ်ယောက်ဖြစ်တဲ့အတွက်ဒီတရင်အချက်လက်ရဲ့ငကိုကဒီကိုရီးဖြစ်စဉ်တွေကိုအရှိခံပြီးတော့ဒီပြောပြရမယ်ထင်ပါတယ်ဗျကိုရီးဆိုလို့ရှိရင်2019လောက်ကမကွေးလီတက်ကနေပြီးတော့ဒီရခိုင်ကို MiG-29 နေ F-7 လီရင်တွေတုံးပြီးတော့နေရောညပါဘုံကျဲတိုက်ခိုက်တာကတော့မှတ်မှတ်ရရကိုရီးပေါ့နော်ဒါဆိုရင်မကွေးလီတက်ကနေပြီးရခိုင်ကိုအဓိကတိုက်ခိုက်တယ်လို့အတက်ပြောလို့ရတယ်ပေါ့နော်နောက်တက်ကတက်မှာရှိစဉ်တုန်းကဒီကရှင်ပြည်နယ်မှာစစ်ပွဲဖြစ်သေးရဲ့ဗျအဲ့ဒီတုန်းက2018လောက်ကဒီတနိုင်းဘက်မှာပေါ့နော်အဲ့ဒီမှာကရှင်မှာဆိုတော့မြကြီးနားလေတက်ကအဓိကဖြစ်ကူပေးရပါတော့เนาะဒါပေမဲ့ဒီမြကြီးနားလေတက်ကဒီလေရင်နဲ့ဒီလက်နက်ခဲရန်လိုအပ်ချက်ရှိနေတော့တောင်ငူကနေပြီးတော့မြကြီးနားကိုလေရင်တွေတွားကူပေးရတယ်ပေါ့เนาะအဲ့ဒီမှာမြကြီးနားမရောက်ခင်ဒီမိတိလာလေတက်မှာလေရင်က1000နားတယ်ပြီးတော့မြကြီးနားရောက်အောင်ပေါ့เนาะဒီလေရင်ကတွားတယ်ပေါ့เนาะဒီလိုမျိုးကြုံခဲ့ဘူးတော့စစ်ကောင်စီအနေနဲ့ကလေတက်ကလိုအပ်ချက်ရှိတဲ့စစ်စင်ရေးနေရာတွေကိုလင်းရင်တွေချက်ချင်းသွားနိုင်မို့တော့เนาะသူကစီစဉ်ထားတယ်ပေါ့မြကြီးနားမှာဟိုဘောเนาะမြကြီးနားလေတက်ကဒီတိုက်ခိုက်မှုတွေကိုလုပ်တယ်ဒါပေမဲ့မြကြီးနားမှာလိုအပ်ချက်ရှိရင်တခြားနေရာနေပြီးတော့ချက်ချင်းလာနိုင်အောင်သူတို့စီစဉ်ထားတယ်ပေါ့เนาะနောက်တက်လည်းဘုံကျဲပြီးရင်သူကသူ့တက်ကိုချက်ချင်းပြန်လို့မရသေးဘူးပေါ့เนาะဥပမာဒီစစ်စင်ရေးကာလ9လဆို9လပေါ့เนาะလင်းရင်ရဲ့ဒီတုံးဆွဲနိုင်တဲ့တက်တန်းမကုန်မရှင်လင်းရင်မောင်းနဲ့ပိုင်းလို့ရောလင်းရင်ရောလင်းရင်မှာဒီအသုံးပြုနေတယ်ပေါ့နော်လက်နက်စစ်တီတို့ဒီမြေပြင်စစ်တီတွေကအစင်နဲ့စောင့်ပြီးနေရတယ်ပေါ့နော်အဓိကကသူတို့ကနေမြေမှာရှဲတိုက်ပွဲဖြစ်တဲ့ဒေသတွေကိုရှင်းရှင်းသွားရောက်တိုက်ခိုက်နိုင်အောင်လုပ်ကြတယ်ပေါ့နော်နောက်တစ်ခုကဒီတိတလောက်ပေါ့နော်ဒါမကွေးလက်အောက်ခံတတဦးလီတက်ပေါ့နော်တတဦးလီတက်ဆိုရင်အညာဒေသတွေကိုအဓိကဘုံကျဲတိုက်ခိုက်တဲ့နေရာမှာပဒါရကျတယ်လို့ဆိုရမယ်ဗျကျွန်တော်တိတလောက်ဆိုရင်တတဦးလီတက်ကနေပြီးတော့အနောက်ဘက်ကိုဆိုရင်ရခိုင်ရဲ့ရှင်းပြည်နယ်ဒီနေရာတွေကိုတွားရောက်တိုက်ခိုက်လို့ရတယ်ဗျပြီးတော့အရှိတောင်ဘက်ဆိုကယားပြည်နယ်ပေါ့နော်အခုကရင်နီပေါ့အဲ့ဒီဒေသတွေကိုတွားတိုက်ခိုက်လို့ရတယ်ရဝမ်းတာတီလီရင်နေနေပေါ့နော်ပြီးတော့ရှမ်းမြောက်ဒေသတွေကိုလည်းသူကတွားရောက်တိုက်ခိုက်နေတယ်ကဒါကတော့စစ်ကောင်စီရောကွက်ဖဲလို့ပြောရမှာပေါ့နော်အခုစစ်တပ်ကတုံးနေတဲ့လီရင်တွေကြတော့သူကပုံစံနှမျိုးနဲ့တုံးနေတာတွေ့ရတယ်ဗျဥမာလီချောင်းကနေဘုံကျဲသွားမယ်ပေါ့နော်ဘုံကျဲသွားမယ်ပြီးလို့ရှင်နောက်ကနေပြီးတော့ဒီမတိပဲကြံခဲ့တဲ့သူတွေထွက်ပြေးတဲ့လူတွေကိုရဟင်နဲ့လိုက်ပြစ်မယ်ပေါ့နော်ဒီလိုပုံစံမျိုးတွေလုပ်ကြတယ်ပေါ့နော်ဒါကကြတော့ဖြစ်စဉ်တခုပြောမယ်ဆိုတော့ပစီကြီးဖြစ်စဉ်ပုံစံမျိုးပေါ့နော်အဲ့ဒီမှာကျွန်တော်တို့တွေ့ရတဲ့လောက်ဆိုလို့ရှင်အမျိုးသမီးတွေကလေးငယ်တွေလူများများရှိတဲ့နေရာပေါ့နော်ဒီလိုလူအစုဝေးရှိတဲ့နေရာကိုသူတို့ကအရင်ဆုံးဒီရှင်ဝမ်းတာတိဘုံကျဲလီရင်နဲ့အရင်ဆုံးဘုံကျဲလိုက်တာပေါ့နော်ပြီးတော့မတိပဲကြံခဲ့တဲ့သူတွေကိုMI-35 လို့ရဟတ်ယာဉ်တွေပေါ့နော်ပြအားကောင်းတဲ့ရဟတ်ယာဉ်တွေနဲ့စိတ်ကြိုက်ပြစ်တယ်ပေါ့နော်ဒီလိုပုံစံမျိုးတွေလေတက်ကလုံနေတယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့စကန်စီးနှင်းမှုပေါ့နော်စကန်စီးနှင်းမှုဆိုစကန်အငယ်လေးတွေပေါ့နော်ဒါဆိုမြေပြင်တပ်ဖွဲ့တွေကိုသူတို့ကကြတော့တဲလာမဲ့ရဟတ်ယာဉ်တစ်စီးပေါ့နော်ပြီးရင်ပြအားကောင်းတဲ့ရဟတ်ယာဉ်အဲ့လိုမျိုးတွဲပြီးတော့တုံးတယ်ပေါ့နော်တည်င်းရဆိုလို့ရှိရင်ဒီ
အဲ MI 35ဟိုကဘောနော်ရဟတ်ယာဉ်နဲ့အထူးကွန်မန်ဒိုစစ်သားတွေကိုတင်လာတယ်ပြီးလို့ရှင်ပြစ်မှတ်တဲ့အနီးတစ်ဝိုက်ပေါ့နော်ဒီသူတို့စီးနှင်းမဲ့စခန်းနဲ့အနီးတစ်ဝိုက်မှာရှာပြီးမယ်ပြီးရင်ရန်သူရှိမယ်လို့ထင်ရတဲ့နေရာကိုနောက်ထပ် MI 35လို့မျိုးပေါ့နော်ရန်သူကပြစ်တဲ့ဥစ္စာကိုလည်းခံနိုင်ရှိတဲ့ရဟတ်ယာဉ်မျိုးနဲ့စိတ်ကြိုက်ဝင်ပြစ်မယ်ပေါ့နော်ပြီးရင်ဒီ MI 17နဲ့ပါလာတဲ့ရဟတ်စစ်သားတွေကဝင်ရောက်ရှင်းလင်းတယ်ပေါ့နော်ဒီလိုပုံစံမျိုးတွေနဲ့တိုက်ခိုက်တာကြတော့ဒီလက်ရက်ကုန်းဖြစ်စင်တဲ့သူတွေပေါ့နော်တည်င်းပေးတဲ့လူကဒီစာတင်ကြောင်းထဲမှာ PDF တွေရှိတယ်လို့တည်င်းပေးလိုက်ပုံရပါတယ်ဗျအဲ့ဒီမှာတွေမှာ MI 35ရဟတ်ယာဉ်နဲ့အမေးအမြစ်မရှိဘူးစိတ်ကြိုက်ဝင်ပြစ်တယ်ပေါ့နော်ပြီးရင် MI 17နဲ့ဒီပါလာတဲ့စစ်သားတွေကဝင်ရောက်ရှင်းလင်းတယ်ပေါ့နော်ဒီလိုပုံစံမျိုးတွေအလုပ်တယ်ပေါ့နော်နောက်ထပ်ကြတော့မြေပြင်အနေအထားကိုဒီပြစ်ခတ်တဲ့ပိုင်းလျှော်တွေကတိတိကျကျမြင်နိုင်လားဆိုတော့အများအပြားမြင်နိုင်တယ်လို့ပြောရမယ်ဗျဘာကြောင့်လဲဆိုတော့ပြစ်ကွင်းမြင်ကွင်းမရှင်းတဲ့ဒီတောတူထက်တဲ့ဒေသတွေကလွဲရင်အထက်မှာပြောထားတဲ့ပစည်းကြီးလိုမျိုးလက်ရက်ကုန်းလိုမျိုးဖြစ်စင်တွေကနေခင်းမဲ့ဖြစ်တော့ရှင်းရှင်းလင်းလင်းမြင်နိုင်တာလည်းရှိတယ်ပေါ့နော်ပြီးတော့ပိုင်းလော်တွေကပြစ်မှတ်ကိုကြည့်တဲ့ဒီကျွန်တော်တို့လေတက်အခေါ်ဆိုရင်HUD ပေါ့နော် Head Display လို့ပြီးလို့ရှင်ဂန်းဆိုင်ပေါ့နော်ဒီလိုဟာမျိုးတွေနဲ့သူကညဘက်ကိုပါရှင်းရှင်းလင်းလင်းမြင်နိုင်တယ်ဗျာပြီးတော့အခုနောက်ပိုင်းဒီရဝန်းတာတီလိုမျိုးရဟင်းတွေဆိုရင်ညဘက်အမောင်ထဲမှာသွားလာနေတဲ့လူတွေကိုတောင်မှမြင်နိုင်တယ်လို့ဆိုတယ်ဗျာသိရမလားအဲ့တော့နောက်တစ်ခုကကျတော့ဒီအနက်ပါပေါ့နော်အနက်ပါဖြစ်စင်မှာဆိုလဲမိထိန်ထိန်လင်းပြီးတော့အဆိုတော်တွေနဲ့ပွဲလုပ်တယ်ပေါ့နော်လက်ရက်ကုန်းမှာဆိုလဲနေကင်းဘက်ကြီးကလေးတွေနဲ့စာတင်တဲ့အချိန်ဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီဖြစ်ရက်တွေကမြေပြင်ကိုရှင်းရှင်းလင်းလင်းမြင်နိုင်တယ်ပေါ့နော်ပြီးတော့အမိတ်ပြီးရင်ဘာမဆိုးလုံးမယ်ဆိုတဲ့ရည်ရွယ်ချက်တွေလည်းပါပါတယ်ပေါ့နော်ဘယ်လောက်ပဲပြောချင်ပါဟုတ်ဟုတ်ကဲ့ပါကိုမောင်ကြီးရေနောက်တစ်ခုသိချင်တာကပေါ့နော်ဒီစစ်ကောင်စီတွေရဲ့ဟိုတိုက်လေယာဉ်တွေကိုပေါ့နော်ပြစ်ချနိုင်ဖို့ဒါမလွယ်ကူဘူးဆိုတာအားလုံးသိကြပါတယ်ဒါပေမဲ့လေယာဉ်နဲ့ဒီဘုံကျဲတိုက်ခိုက်မှုကိုပေါ့နော်လေယာဉ်ပြစ်လက်နက်တွေနဲ့အပြင်ဘလို့နည်းလမ်းတွေနဲ့များတံပြန်တိုက်ခိုက်နိုင်အောင်မလဲဒီရဟတ်ယာဉ်တွေဆိုရင်ရောဘလို့ဟန်တားနှောက်ယှက်မှုတွေလုပ်လို့ရမလဲရှင်ဟုတ်ကဲ့ခင်ဗျပြန်တန်းလာတဲ့လေယာဉ်တွေကိုပထမအဆုံးလောက်ရမှာတော့ဒီလေယာဉ်ပြစ်ပေါ့နော်ဒီအမေရိကန်နိုင်ငံထုတ်ဂျာဗလင်ဆိုတဲ့ဒီလေယာဉ်ပြစ်တွေတုံးပြီးတော့တားဆီးလို့ရမယ်ပေါ့နော်အကယ်၍အဆင်မပြေခဲ့ရင်လည်းကျွန်တော်တို့ဒီဟိုရခိုင်တပ်တော် AA တို့ပြီးလို့ရှိရင် KIA တို့သူတို့အသုံးများတယ်ဒီတရုတ်နိုင်ငံထုတ် FNC လို့လေယာဉ်ပြစ်တွေတုံးတင်တယ်ပေါ့နော်ဒီနေရာမှာတတိထားစရာတစ်ခုကကျတော့ဒီတရုတ်နိုင်ငံထုတ် FNC တွေကဒီအမေရိကန်နိုင်ငံထုတ်ဂျာဗလင်တွေလောက်တော့ထိရောက်မှုလို့မရှိဘူးလို့တော့သိထားတယ်ဗျဒါတွေမရှိဘူးဆိုရင်တော့ဒီကျွန်တော်တို့ကလေရင်ပြန်တန်းလာတဲ့အချိန်ကိုပဲကျွန်တော်တို့ကစောင့်ကြည့်ရမှာပေါ့နော်လေရင်တွေကပြန်တန်းလာပြီဆိုလို့ရှိရင်တို့ကပြစ်မှတ်ကိုပထမဆုံးတစ်ချိန်ဘယ်လိုပဲဖြစ်ဖြစ်ပေါ့ကြည့်ရပေါ့နော်ပထမဆုံးတစ်ချိန်တို့ကအမြန်ပြန်လာပြီးတော့တို့ကပြစ်မှတ်ကိုဝိုက်ပြီးတော့ကြည့်သွားတယ်ပေါ့နော်အဲ့ဒီလိုလာကြည့်တဲ့အချိန်မှာဒီမြင့်မြင့်ပြန်နိုင်တဲ့မောင်းစုမဲ့လေရင်လိုမျိုးပေါ့နော်ဒီလိုအရာတွေနဲ့နှောက်ယှက်လို့ရမယ်လို့တော့ကျွန်တော်ကတော့မြင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ကလေတက်မှာတာဝန်ထမ်းဆောင်စဉ်ကလေရင်အများစုကငှက်တွေကိုကြောက်ကြတယ်ဗျ။ဘာကြောင့်လဲဆိုတော့အချိန်နဲ့လာတဲ့လေရင်တစ်ခုကတစ်ခုခုပေါ့နော်ချိန်မှာအတားအဆီးတစ်ခုခုရှိလို့ရှင်ဒီအမြင့်ဆုံးဒီပြတ်ကျတဲ့ဖြစ်စဉ်တွေကိုဖြစ်နိုင်တယ်ပေါ့နော်။ဒီတော့ပြန်တန်းလာတဲ့လေရင်ကိုဒီလိုမျိုးတွေနှောက်ယှက်နိုင်တယ်ပေါ့နော်။လေတက်မှာဆိုရင်ငှက်တွေကိုဘယ်လောက်ထိကြောက်တယ်လဲဆိုရင်ကျွန်တော်လေတက်မှာဆိုရင်ငှက်မောင်းတဲ့အဖွဲပြီးလို့ရှင်လေရင်ပြင်းလန်းပေါ်မှာခွေးမောင်းတဲ့အဖွဲဒီလိုမျိုးတွေအောင်ရှိတယ်ပေါ့နော်။ဒီလိုအရာတွေကိုကြည့်ချင်းအဖြစ်စစ်ကောင်စီကဒီငှက်တွေကိုကြောက်တယ်ပေါ့နော်အချိန်နဲ့လာတဲ့အရာတစ်ခုရဲ့ရှိမှာအတားအဆီးတစ်ခုခုကိုရှိမှာကိုအရန်ကြောက်ကြပါတယ်နောက်တစ်ခုကကျတော့ဒီညအချိန်တွေဆိုလို့ရှိရင်လင်းပြန်တန်းတဲ့အချိန်ကိုတွက်ဆာပြီးတော့မြေပြင်ကနေစဉ်ကနေအချိန်တွေမှာပေါ့နော်လင်းပြင်းလန်းတစ်ချောင်းမှာအဆက်ပြမီးတွေကိုမမြင်အောင်ဖျက်တောက်တာမျိုးတွေလှုပ်ပြီးတော့လဲနှောက်ယှက်နိုင်တယ်ပေါ့နော်ပြီးတော့လင်းစင်ကွင်းတွေပေါ့နော်အမှတ်အသားတွေကိုတခြားတစ်ဖက်မှာပုံစံတူတွေပြုလုပ်ပြီးတော့လေရင်မှုကိုနှောက်ယှက်နိုင်တယ်ပေါ့နော်ကွေးအတုတွေဖန်တီးတာမျိုးဥပမာအဆက်ပြမီးဖို့လေးတွေကိုအတုပေါ့နော်ဖန်တီးတာမျိုးနဲ့လေမှုတွေအာရုံပြက်ပြားအောင်နှောက်ယှက်နိုင်ပါတယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်နေကင်းဘက်တောင်မှဒီရိတ်ခါတို့ခဲယမ်းတို့တောင်မှသူတို့ကမှားပြီးတော့ဒီကျွန်တော်တို့တော်လိုင်းအဖွဲ့တွေဘက်ကိုမှားပြီးတော့ရှာတာမျိုးတွေတောင်ရှိတယ်ပေါ့နော်ဒီလိုပုံစံမျိုးတွေနဲ့အာရုံဖြေပြားအောင်နှောက်ယှက်မယ်ဆိုရင်တော့သူတို့အမှားမှားအယွင်းယွင်းတော့ဖြစ်နိုင်လိမ့်မယ်လို့တော့ကျွန်တော်ကမြင်မိပါတယ်နောက်ဆုံးနည်းလမ်းကတော့ဒီလေရင်ပြန်တန်းတဲ့အချိန်တားဆီးဖို့အရာတွေဘလုံးမှမဖြစ်နိုင်တော့ဘူးဆိုရင်တော့ကျွန်တော်တို့ကတောင်ဆောင်းတွေ၊ရှို့တွေ၊ကြောက်တွေစတဲ့နေရန်ကပ်ပါးတွေမှာကပ်နေရင်တော့လေကြောင်းအနယ်ကခြောင်ခြားနိုင်ပါလိမ့်မယ်လို့ကျွန်တော်မြင်ပါတယ်ရှေ့မှာကျွန်တော်ပြောခဲ့သလိုပဲလေရင်ပြည့်မရှိရင်အတန့်ကြားတာနဲ့
ဒီရှိုးတွေကျင်းနေတယ်မှာနေလိုက်တာတော့လက်တလုံးမှာအကောင်းဆုံးလို့တော့ကျွန်တော်မြင်မိပါတယ်ဗျ။ဟုတ်ဟုတ်ကဲ့ကိုမောင်ဝင်းရေဒီပြီးခဲ့တဲ့လအတွင်းကဒီကရီနီပြည်ဘော်လခဲမြို့နယ်အတွင်းမှာပေါ့နော်ကရင်နီပူပေါင်းတပ်တွေကစစ်ကောင်စီရဲ့တိုက်လေရင်တစ်စင်းကိုပစ်ချလိုက်နိုင်ခဲ့တယ်။ဒါနဲ့ပတ်သက်ပြီးတော့ဒီကရင်နီလူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလာတာ6-2တရင်ကလည်းဒါတိုက်လေရင်ပြစ်ချပျက်စီးခဲ့တဲ့နေရာဆိုပြီးတော့ဒရုန်းနဲ့ဓာတ်ပုံရိုက်ကူးထားတာတွေကိုထုတ်ပြန်ခဲ့တယ်။ဒါပေမဲ့ဒီလိုထုတ်ပြန်တဲ့အခါမှာလေရင်အပျက်စီးပုံတွေမပါတဲ့အခါကျတော့ဒီပေါ်မှာစစ်ကောင်စီလော်ဘီတွေကလည်းပြန်ပြီးတော့ငင်းခုန်ကြတာမျိုးတွေတွေ့ရပါတယ်။ဆိုတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့ကိုမောင်ဝိအနေနဲ့ရောဘယ်လိုထင်လဲရှင်။ဟုတ်ကဲ့ခင်ဗျ။ဇူလိုင်တရက်နေ့ရဖြစ်မယ်ပေါ့နော်။ကလလတ္တနေပြီးတော့ဒီရဟရင်ကိုပစ်ချနိုင်တယ်ဆိုပြီးတော့ဒီထုတ်ပြန်ခဲ့ရပါတော့။တည်င်းတွေကိုဆက်ပြီးတော့လေးလာကြည့်တဲ့အချိန်မှာဒီ K8 ပေါ့နော်အပေါ်စားဂျက်ဂျက်လီရင်ဖြစ်တယ်လို့ထုတ်ပြန်ထားကြရပြ။ဒါနဲ့ပတ်သက်ပြီးပြောရရင်ဒီလေရင်ကဒီအမောင်းတင်အဖြစ်လဲအသုံးပြုရယ်။ပြည်တွင်းမှာလည်းဒီမြေပြင်တက်တွေကိုအခုပေါ့နော်ပြစ်ကူအဖြစ်တုံးကြတယ်ပေါ့နော်။ဒီဂျက်လီရင်ကပြက်ကြလားမကြလားဆိုတာပြောဖို့တက်ကိုဒီလေရင်အကြောင်းကိုပထမအဦးဆုံးပြောရမယ်လို့ထင်ပါတယ်ဗျ။ဒီဂျက်လီရင်တွေရဲ့မူရင်းကဒီသူတို့တရုတ်ကနေပြီးတော့ဝယ်တာပေါ့နော်။K8 လေရင်တွေနောက်ပြီးတော့မြန်မာနိုင်ငံမှာပြင်ဆင်တဲ့ကျွန်တော်တို့ကအမည်ပြောင်းလဲပြီးခေါ်ပါပေါ့နော် K8W ဆိုပြီးတော့အမည်ပြောင်းပြီးတော့ခေါ်လာကြတယ်ပေါ့နော်။လက်ရှိကဒီ K8W လေရင်တွေကိုတောင်ငူလေတက်မိထီလာလေတက်နဲ့မြကြီးနားလေတက်တွေမှာအဓိကအသုံးပြုမောင်းနှင်ကြရပေါ့နော်။ပုံမှန်အပြည့်လေရင်ကစီအရန်စားတယ်ဒါပေမဲ့ဒီလေရင်ကဒီသူ့ရဲ့စီ consumption ပေါ့เนาะစီဂါလန်160ပေါ့เนาะအသုံးပြနိုင်တယ်ပေါ့เนาะပြီးတော့မြေပြင်ကိုပြစ်ကူပေးတဲ့အချိန်မှာလည်းအရင်အသုံးဝင်တဲ့အတွက်အကုန်ကြတက်တာလေလေရင်တစ်စီးလို့ပြောလို့ရတယ်ပေါ့เนาะအရင်ကဒီ KHW လေရင်တွေကဒီအယောင်ကပေါ့เนาะအနီယောင်နဲ့1 byte ကအဖြူပေါ့เนาะဒါကိုမှ2019လောက်ကစပြီးတော့လေရင်ကိုစေးအပြာတုတ်လိုက်တယ်ပေါ့เนาะအကြောင်းရင်းကတော့ဒီအမောင်းတင်လေရင်ကိုတိုက်ခိုက်ရေးမှာအသုံးပြခြင်းလို့ပေါ့เนาะဟုတ်ကဲ့ဟိုပြက်ချမပြက်မကြဆိုတာကိုဆက်ပြီးပြောရမယ်ဆိုရင်ဒီဂျက်လီရင်တွေကကျွန်တော်တို့လည်းကိုယ်တိုင်ကင်ပြယ်မှုတဲ့အတွက်တည်ရယ်ပေါ့နော်အထီးခိုက်မခံဘူးလို့ပြောရမယ်ပုံမှန်ဆိုရင်တော့ဒီအမြင့်မှပြန်တန်းနေရင်တော့လေရင်ပြက်နဲ့ပြက်မှပြက်ကြရမယ်လေရင်မျိုးစားပေါ့နော်တည်င်းတွေအရဆိုရင် 0.5 လို့တနတ်တွေရယ်ပြီးတော့လက်နက်ငယ်တွေနဲ့ဝိုင်းဝန်းပြက်ခတ်ကြတယ်ပေါ့နော်ပြီးတော့အနိုင်ပြန်သားလာတဲ့အချိန်ဝိုင်းဝန်းပြက်ခတ်လိုက်ကြတာဆိုတော့လေရင်ကခေါင်းပိုင်းတွေလေရင်ပန်းကအပိုင်းတွေကိုထိမှန်ပြီးဆက်ရှုရင်းတယ်လို့ကျွန်တော်ကတော့မြင်ပါတယ်လုံးလုံးကြီးမီးလောင်ပျက်စီးတာမျိုးမဟုတ်ဘူးနဲ့ပေါ့နော်အရေးပေါ်စဉ်သက်ခဲ့ရတဲ့အနေအထားလို့ကျွန်တော်မြင်မိတယ်ပေါ့နော်လေရင်ကဒီပြင်ပလက်နက်တွေကိုခုခံနိုင်တဲ့အနေအထားလည်းမရှိပါဘူးဒါကြောင့်မို့လို့ရှုံငုံပြီးပြောရမယ်ဆိုလို့ရှိရင်မီးလောင်ပျက်စီးတာမျိုးမဟုတ်ဘဲနဲ့ဒီပြက်ခတ်မှုကြောင့်ဆက်ရှုရင်းပြီးတော့ပြက်ကျလာတယ်လို့ပဲပြောလို့ရပါတယ်နောက်တစ်လဲစုံစမ်းသိရှိရတဲ့လောက်ပေါ့နော်တောင်ငူလေတက်ကဖီအီဒီပြောတာကဒီလေရင်မောင်းတဲ့သူတွေကဘူကြီးတော်စင်နဲ့ဘူအောင်ဖြိုးကျော်ဆိုပြီးတော့အဲ့ဒီနှစ်ယောက်ကိုလည်းဒီကျွန်တော်စုံစမ်းသိရှိရတယ်ပေါ့နော်သူတို့ကတောင်ငူလေတက်က KW Jet Fighter အုတ်ကလို့လည်းသိရပါတယ်ဒီလေရင်ကပေါ့နော်ပုံမှန်အပြစ်ဆိုရင်ဒီလေရင်တွေအရေးပေါ်ပြက်ကျကန်ပြီဆိုလို့ရှင်လေရင်မှာပါတဲ့ ELT လို့ခေါ်တဲ့ခလုတ်ကလေးကိုနှိပ်လိုက်ရင်သူကစင်ကာပူဂျိုတူးမှာပြက်ကျတဲ့တီနေအောင်အတိအကျသိရပေါ့နော်တပင်းတင်းတွေအရာကသူတို့ကဒီခလုတ်ကိုလည်းမနှိမ်နိုင်ခဲ့ဘူးပေါ့နော်ဒါတွေကိုရှုံငုံပြီးပြောရမယ်ဆိုလို့ရှိရင်လေရင်ကတကယ်ပြက်ကျခဲ့တယ်ပေါ့နော်နောက်ထပ်စစ်ကောင်စီအနေနဲ့ကြတော့ဒီကျွန်တော်စိတ်သက်စစ်စင်အရာမှာတော်လိုင်းဖွဲ့တွေကဒီလေရင်ကိုတော့ပြစ်ချနိုင်တယ်ဆိုတဲ့တင်းမျိုးဖြတ်မှာသူတို့ကအရန်ကြောက်ကြတယ်ပေါ့နော်တူတက်ကလူတွေအခုတက်ပို့ပြီးစိတ်တက်ပို့ပြီးတော့ကြမယ်ပြီးတော့ပြက်ကက်ခံရတဲ့အချိန်မှာဒီဆက်ချွတ်ရင်းပြီးပြလာတဲ့ဂျက်လီယင်ကိုပေါ့ဆွဲထုတ်သွားတယ်ပေါ့နော်မရရအောင်ဆွဲထုတ်သွားတယ်လို့ပဲကျွန်တော်ကတော့မြင်မိရပေါ့နော်ဒါနဲ့ပတ်သက်ပြီးတော့သူကဒီဖြစ်စဉ်အတိအကျကိုတော့လေးမပါတဲ့ဒီ black box လို့ခေါ်တဲ့ကက်ကလေးကပဲတိနိုင်ပါလိမ့်မယ်လို့ကျွန်တော်ကပြောချင်ပါတယ်ဒီ black box ဆိုတာကတော့လေးရင်ပြန်တန်းတဲ့အချိန်မှာတော့ဒီပြန်တန်းချိန်အစနဲ့အဆုံးထိမှတ်တမ်းတင်တဲ့ကက်ကလေးတစ်ခုပဲဖြစ်ပါတယ်ဗျအထက်မှာပြောသွားတဲ့အရာတွေကိုကျွန်တော်ကရှုံပြီးပြောပြရရင် KW လေးရင်ကဒီပြက်ကြတယ်လို့ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့
ဟုတ်ကဲ့အာလေတက်ကနေဒီစီရီယန်လောက်လာသူတူအနေနဲ့အာလက်ရှိလေတက်ထဲမှာအာဆက်ပြီးတော့ဗောနော်တာဝန်တွေထမ်းဆောင်နေသေးတဲ့စစ်ကောင်စီရဲ့အကြမ်းဖက်လုပ်ငန်းတွေမှာပါဝင်နေသေးတဲ့သူတွေကိုရောဗာများပြောချင်တာရှိမလဲရှင်ဟုတ်ကဲ့အခုအချိန်ကြီးဒီစီရီယန်လောက်တာပဲဖြစ်ဖြစ်အာပြည်သူ့ရင်ဝင်မခိုးလုံလာသေးတဲ့သူတွေကတော့ဒီပြည်သူလာစားစားပြီးတော့ပြည်သူကိုတတ်နေတဲ့လူတွေလို့ပဲပြောချင်တယ်ဗောနော်အာအထူးသဖြင့်ပိုင်လော်တွေဗောပြမတ်ကိုတခါမှန်ရင်သူတို့ရဲ့ဘဏ်အကောင့်တွေကိုမြန်မာငွေ5သိန်းကျပ်ရောက်တာရဲ့အပတ်စဉ်စီကိုရောင်းရငွေလေးနဲ့ဒီသူတို့ဘဝကိုကျင့်နှက်နေတာပေါ့နော်အဲဒါပေမဲ့သူတို့ရဲ့လက်တွေကတော့သွေးစွန်းနေပြီပေါ့နော်အဲပိုင်းလော့တွေနီးတူမြေပြင်ကဒီလက်နှက်စစ်တီပဲဖြစ်ဖြစ်မြေပြင်စစ်တီတွေရောအတူတူပါပဲသူတို့တတ်ခဲ့တဲ့အတွက်ဒီကလေးငယ်တွေအဖွားအိုတွေပြည်သူတွေရဲ့နေရာမှာကိုယ့်ရဲ့မိသားစုလိုမျိုးအစားတို့ပြင်းပြင်းရောက်စီခြင်းပါပဲပေါ့နော်ကိုချင်းစာတရားထားတဲ့စီခြင်းပါတဲ့ဒီလောက်ပါပဲဗျဟုတ်အခုတပည့်ရဲ့ပြည်သူစစ်သားယူနစ်စကားအစီအစဉ်ကိုဒီမှာပဲရပ်နားပြစီရှင်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်တနင်္ဂနွေမှာလည်းဘလို့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုနားဆင်ရမလဲဆိုတာစောင့်မျှော်ပေးကြပါဦးရှင်